84ခုနှစ်စက်တင်ဘာလ15ရက်နေ့ကထိုင်းနိုင်ငံတောင်ပိုင်းလေကျုံးမှာဖြစ်ပွားခဲ့တဲ့ဗြိတိန်နဲ့ဥအသက်ခံရမှုမှာတရားဆွဲခံထားရတဲ့မြန်မာလူသားနှစ်ဦးရဲ့အမှုနဲ့ပတ်သက်ပြီးထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံးကစုံစမ်းစစ်ဆေးရေးအဖွဲ့အုံကိုဇူလိုင်လ10ရက်နေ့မှာထပ်မံဖွဲ့စည်းလိုက်တယ်လို့သိရပါဗျာ။ ထိ <cin> ုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံကစုံစမ်းစစ်ဆေးအဖွဲသုံးဖွဲ့စည်းမှုနဲ့ပတ်သက်လို့ထုတ်ပြန်ခဲ့ရမှာလေကျုံးလူတပ်မှုအမှုစစ်ဆေးတာကို2015ခုနှစ်အောက်တိုဘာလထည့်စဉ်ဆက်မပြတ်စစ်ဆေးသွားမှာဖြစ်ပြီးလက်ရှိကာလဟာအရေးကြီးကာလကိုရောက်ရှိလာတဲ့အတွက်အရင်ကဖွဲ့စည်းထားတဲ့အဖွဲ၁အဖွဲ၂တို့နဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်ထိုင်းနိုင်ငံရောမြန်မာအလို့သမားများစောင့်ရှောက်ရေးကော်မတီဝင်၆ဦးနဲ့အဖွဲသုံးကိုထပ်မံဖွဲ့စည်းခဲ့တယ်လို့ပါရှိပါတယ် စုံစမ်းစစ်ဆေးရေးအဖွဲ့တည့်ရဲ့အဖွဲ့ဝင်ဦးကျော်တောင်းကအဖွဲ့အုံးကိုထက်ဖွဲ့ရတာဟာဘာသာစကားကျွမ်းကျင်သူတွေလို့အပ်မှုဥပရေပညာကျွမ်းကျင်သူတွေလို့အပ်မှုတွေကြောင့်ဖြစ်ပြီးထက်ဖွဲ့လိုက်တဲ့အဖွဲ့အုံးနဲ့အားလုံးပူးပေါင်းကအမှုအထွက်ကူညီဆောင်ရွက်သွားကြမှာဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လ၈ရက်နေ့၉ရက်နေ့နဲ့၁၀ရက်နေ့တွေကလေကျုံးလူတက်မှုကိုကော့စမွေခိုင်တရားရုံမှာ၃ရက်ဆက်တိုက်စစ်ဆေးခဲ့တာတရားလိုပြသက်တွေမှူးကင်းဆရာဝန်ရဲအရာရှိတွေကိုစစ်ဆေးခဲ့ပြီး ကွဲလွဲမှုတွေရှိနေတယ်လို့သိရပါတယ်။ဒီလိုကွဲလွဲရမှာတရရလဗျသက်တည်ရဲ့ထွတ်ဆူချက်အမှုကိုကိန်းတဲ့ရဲအရာရှိရဲ့ထွတ်ဆူချက်အလောင်းကိုဆွတ်တွေ့ခဲ့တဲ့မြန်မာအလုတမရဲ့ထွတ်ဆူချက်တွေကွဲလွဲနေတယ်လို့သိရပါတယ်။ရွှေပြောင်းမြန်မာလူသား2ဦးဖြစ်တဲ့ဇော်လင်းနဲ့ဝင်းစော်ထွန်းတို့ကိုလူသတ်မှုမရေိမှုအပါအဝင်အမှုပေါင်း9ခုလို့နဲ့2014ခုနှစ်ဒီဇင်ဘာလ၄ရက်နေ့ကကော့စမွေခရိုင်တရားရုံးမှာတရားဆွဲဆိုခဲ့ကတရရလဘက်ကသက်တည်65ဦးတင်သွင်းခဲ့ပြီးဆွတ်ဆွဲခံမြန်မာ2ဦးဘက်ကတော့သက်တည် 32ဦးတင်သွင်းခဲ့ပါတယ်။အဲဒီအမှုနဲ့ပတ်သက်ပြီးစစ်ဆေးမှုကိုဇူလိုင်လ27ရက်နေ့မှာရုံးချိန်ထပ်မံချိန်ဆထားပြီးတရားလိုပြဿဒေတွေကိုဆက်လက်စစ်ဆေးသွားမယ်လို့သိရပါတယ်။